Along my main lavagna, Genoa, Kansas City, Kansas, John K. I. Man, Navido, D. Laman, Nuya, D. Salapina, Dinjajin, a season go, Saturday, singing between Naimapi, Jango, a deep below Vare, then Nene, D. Nuya, D. Salapina, Dinjajin, a season go. ကျွန်တော်တို့ ចောင်း မှာ ရှိတဲ့ သူငယ်တန်းမှာ နေပြီးတော့ ရှစ်တန်း ကလေးများ အထိ ဆင်းရင် ပေးသွင်းနိုင်မှာ ဖြစ်ပါတယ် ဒီ အထက်တန်း ចောင်း သားများ ကိုလည်း သူတို့ရဲ့ ပညာ သင်ကြားခြင်း အတွက် ရည်မှန်း ထားတဲ့ ပန်းနိုင် ကို ရောက်ရှိ ဖို့ ရန် လှုပ်ဆောင် ရမယ့် အရာများ ကို ဆက်လက် သင်ကြား လှုပ်ဆောင် ဖို့ ရန် အတွက် လည်း ဖိတ်ခေါ် သွားမှာ ဖြစ်ပါတယ် ဒီအစီအစဉ်အတွက်စည်ရင်ပေးသွင်းဖို့ရန်စည်ရင်ပေးသွင်းဖို့ရန်ကျွန်တော်အနေနဲ့ဒီတဆင့်ချင်းပြောပြသွားမှာဖြစ်ပါတယ်ပထမအဆုံးအနေနဲ့ကတော့ဒီသူငယ်တန်းမှာနေပြီးရှစ်တန်းအထိကျောင်းသားများကိုစတင်စည်ရင်ပေးသွင်းနိုင်မှာဖြစ်ပါတယ်အဲ့ဒီနောက်မှာတော့ဒီမူကျော်ကလေးများနဲ့အထက်တန်းကျောင်းသားများကိုဆက်လက်ပြီးစီရင်ပေးသွင်းနိုင်မှာဖြစ်ပါတယ်။ဒီမိဘအုပ်ထင်းသူများအနေနဲ့ကတော့တင်ကလေးတယောက်စီပဲဖြစ်ဖြစ်ဒါမှမဟုတ်တင်ကလေးအယောက်တန်းကိုဒီနွေရာသီသင်တန်းကျောင်းအစီအစဉ်အတွက်စီရင်ပေးသွင်းနိုင်မှာဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့လာမယ့်ဇွန်လ6ရက်နေ့ကနေဇွန်လ30ရက်နေ့အထိ ပြုလုပ်သွားမှာဖြစ်ပြီးတော့အတန်းကျောင်းများကိုတော့ဒီအပတ်စဉ်တနင်္လာနေ့မှနေကြာသာရနေ့အထိပြုလုပ်သွားမှာဖြစ်ပါတယ်။တင်းအနေနဲ့စည်ရင်ပေးသွင်းဖို့ရန် Infinite Campus, Parent Portal တဲ့သို့ကွန်ပျူတာဒါမှမဟုတ်ဖုန်း App မှနေပြီးတော့ဝင်ရောက်ပြီးစည်ရင်ပေးသွင်းနိုင်မှာဖြစ်ပါတယ်။တကယ်လို့တင်းအနေနဲ့ Infinite Campus တဲ့သို့ဝင်ရောက်ဖို့ရန်အခက်အခဲဒါမှမဟုတ်အကူအညီလိုအပ်တဲ့ဆိုပါကကျွန်တော်ကိုဆက်သွယ်မေးမြန်းနိုင်ပါတယ်ကျွန်တော်ရဲ့နာမည်ကတော့ဆောက်ကဖြစ်ပါတယ်ကျွန်တော်ရဲ့ဖုန်းနံပါတ်က 93333539 Infinite Campus တဲ့ဝင်ရောက်ပြီးတော့စည်ရင်ပေးသွင်းလိုပါကလည်း Infinite Campus တဲ့သို့ဝင်ရောက်ပြီးတော့ child domo children နမီစီယံများကိုရှာဖွေပြီးတော့ရွေးချယ်ရမှာဖြစ်ပါတယ်အဲ့ဒီနောက်မှာတော့ summer learning invite ဆိုတဲ့နေရာလေးမှာသွားပြီးတော့ရွေးချယ်ရမှာဖြစ်ပါတယ် အဲ့ဒီနေရာကတော့အများသောအားဖြင့် Infinite Campus ရဲ့အပေါ်ဆုံးညာဘက်တောင်နာလေးမှာရှိတတ်ပါတယ် အဲ့ဒီ invite ကိုဝင်ရောက်ပြီးရင်တော့တင်ကလေးရဲ့ဒီနွေရာသီသင်တန်းအစီအစဉ်တို့ရွေးချယ်ထားတဲ့အဆောက်အဦးအကြောင်းအဆောက်အဦးများကိုတွေ့ရမှာဖြစ်ပါတယ်တချို့သောကျောင်းသားများကတော့သူတို့ရဲ့ကျောင်းမှာပဲပြန်ပြီးတော့နွေရာသီကျောင်းကို တဲ့ရောက်ရမှာဖြစ်ပါတယ်ဒါပေမဲ့တချို့အကြောင်းများကတော့ပြန်လည်ပြုပြင်မိုးမှန်လဲအစီအစဉ်များရှိတဲ့အတွက်ကြောင့်မို့လို့အဲ့ဒီကျောင်းသားများအတွက်ကတော့အပြောင်းလဲရှိနိုင်မှာဖြစ်ပါတယ်အဲ့လိုမျိုးကျောင်းအပြောင်းလဲရှိခဲရင်လဲဒီသူတို့ကျောင်းသားများရဲ့နေရာလိုက်ဘတ်စ်က အတွားလာများကိုလည်းစီစဉ်ထားပြီးမှဖြစ်ပါတယ်အကယ်၍တင်းအနေနဲ့တင်းကလေးကိုဒီလာမဲနွေရာသီမှာစီရင်ပေးသွင်းလိုပါက accept ဆိုတဲ့နေရာမှာနှိပ်ပြီးတော့အဲ့ဒီ accept ရဲ့အောက်မှာရှိတဲ့အချက်အလက်များကိုလိုအပ်သလိုဆက်လက်ဖြည့်စည်းသွားမှာဖြစ်ပါတယ်
တကယ်လို့တဲ့အနေနဲ့တင့်ကလေးကိုတော့ဒီနွေရာသီမှာသင်္นานကြောင်းမတက်ရောက်လိုပါကဒီ client ကိုနှိပ်ခြင်းအဖြစ်စည်ရင်တဲမှနေပြီးတော့ပဲနှုတ်ထားနိုင်မှာဖြစ်ပါတယ်နောက်ဆုံးတစ်ချက်အနေနဲ့ကတော့တဲ့အနေနဲ့လေဝတ်နံပါတ်လေဝတ်နံပါတ်ကိုမမမိတော့ဘူးဆိုလို့ရှိရင်တော့အဲ့ဒီ forgot password ကိုနှိပ်ပြီးတော့24နာရီအတွင်းမှာသင်ရဲ့လေဝတ်နံပါတ် password ကိုပြန်လဲအသစ်တစ်ပံပြန်လဲပြုလုပ်သွားနိုင်မှာဖြစ်ပါတယ်တကယ်လို့တခြားသောမေးစရာများအကူအညီများလိုအပ်ရင်လည်းကျွန်တော်ကိုခေါ်ယူဆက်သွယ်နိုင်ပါတယ်ဒါမှမဟုတ်တင့်ကလေးရဲ့အကြောင်းကိုလည်းတိုက်ရိုက်ဆက်သွယ်မြင့်မြတ်နိုင်ပါတယ်ကျွန်တော်ကတော့ဆော့ကော့ဖြစ်ပါတယ်ကျွန်တော်ရဲ့ဖုန်းနံပါတ်က 913-335-4539 ဖြစ်ပါတယ်ကျေးဇူးတင်ပါတယ်